ျွန်တော်အခုခยีသွားနေတဲ့အခါမှာဘာတွေ့ရလဲဆိုတော့သူတို့နိုင်ငံတွေမှာလူစီကားအပ်တဲ့နေရာမှာလူတွေကြိတ်ကြိတ်တို့စီကားနေပြီးတော့မှနိုင်ငံသားဝင်ငွေတွေအမြောက်အများရှာနေကြတာကိုကျွန်တော်တွေ့တဲ့အခါမှာကျွန်တော်နိုင်ငံအတွက်ကျွန်တော်အားမလို့အားမရဖြစ်မိတယ်။အဲ့တော့ကျွန်တော်ပြန်စဉ်းစားတာတစ်ခုကကျွန်တော်တို့နိုင်ငံမှာလည်းဒီလိုမျိုးတူရီဇင်မဖွံ့ဖြိုးရင်တောင်မှဒန်းတူနိုင်ငံသားဝင်ငွေရှာလို့ရနိုင်မယ့်နည်းလမ်းတွေဘာရှိလဲဆိုတော့ကျွန်တော်စဉ်းစားတဲ့အခါမှာတစ်ခုပဲသွားတွေ့ပါတယ်။အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ digital income ရှာဖွေခြင်းမှာ online ကနေပြီးတော့မှဝင်ငွေတွေရှာခွေခြင်းမှာဒါကတော့ကျွန်တော်တို့နိုင်ငံတကာမှာတန်းတူရထားတဲ့အခွင့်အရေးဖြစ်တယ်လို့ကျွန်တော်တို့မှလည်းအခွင့်အရေးရှိတယ်။အဲ့တော့ကျွန်တော်ကိုယ်တိုင်လည်း digital income နဲ့ဝင်ငွေတွေအမြောက်များရှာနေတယ်။အဲ့တော့အခုဒီဗီဒီယိုကြည့်နေတဲ့ကျွန်တော်လူငယ်တွေမိတ်ဆွေတွေကဘာလို့ရမှာလဲဆိုတော့ဒီအချိန်မှာ digital income ဝင်ငွေရဖို့ကြိုးစားပါ။အဲ့တော့မဖြစ်မနေကြိုးစားပါ။ကျွန်တော်တို့နှီးမျိုးစုံနဲ့ရှာဖွေပါ။အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့နိုင်ငံသားဝင်ငွေတွေဖြစ်ပါလိမ့်မယ်။ online ပေါ်မှာလေ့လာပါ။နီလာနေရှာဖွေပါဝင်ငွေတွေရှာပါဝင်ငွေဖြစ်မဲ့နီးတွေကိုရအောင်ရှာပါနာမည်ကြီးအောင်တခုတည်းမလုပ်ပါနဲ့အဲ့တော့ကျွန်တော်တို့ကအခုဆိုလို့ရှိရင်လဲ YouTube ပေါ်မှာ Digital Income ရှာဖွေနိုင်မဲ့နီလာမောင်များစွာပြောပြနေတဲ့ဆရာတွေလည်းအများကြီးရှိတယ်အဲ့ဒီထက်နေပြီးတော့မှကျွန်တော်တို့လေ့လာပါအကယ်၍စနစ်တကျအသေးစိတ်လေ့လာခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်က Digital Income သင်တန်းကို Batch 2ကျွန်တော်တို့လာပါပြီပြီးခဲ့တဲ့ Batch 1ကတော့လူပေါင်း900ကျော်တက်ခဲ့ပါတယ်အဲ့ထက်ကနေမှကျွန်တော်လူ9ယောက်10ယောက်လောက်သာ digital income တွေရှာဖွေနိုင်ရင်ဆိုရင်ကိုကျွန်တော်ကျင့်နေပါပြီကျွန်တော်ရဲ့ digital income သင်တန်းကကျွန်တော်ရဲ့ image နဲ့ဆိုလို့ရှိရင်သိန်း20တိအောင်ကျွန်တော်တောင်းလို့ရတယ်ဒါပေမဲ့ဒီကာလမှာကျွန်တော်မတောင်းပါဘူးအဲ့တော့အခမဲ့လည်းကျွန်တော်ပေးပါမဟုတ်ဘူးဘာကြောင့်လဲဆိုတော့အခမဲ့ပေးလိုက်လို့ရှိရင်လူတွေကတန်ဖိုးမထားတဲ့အတွက်ပါဒါကြောင့်မလို့ကျွန်တော် commitment ယူယုံအတွက်ပဲသင်တန်းကြီးကျွန်တော်တောင်းထားတယ်တစ်ယောက်ကိုမြန်မာငွေ3,000ဒီ digital income သင်တန်းကိုလာပြီးတော့မှတက်ပါ6ရက်တင်ပါမယ်6ပတ်ကြာပါမယ်ပြီးတော့ကျွန်တော်ကိုယ်တိုင်အသုံးချနေတဲ့လျှို့ဝှက်ချက်တွေအားလုံးကိုကျွန်တော်အသေးစိတ်ကျွန်တော်ပြောပြမယ်တခြားပညာရှင်တွေဆရာတွေလည်းကျွန်တော်ခေါ်ပြီးတော့မှထားပါတယ်ရှေ့တတုတ်ကတော့ဝင်ငွေရှာဖို့စနေကြပါပြီအဲ့တော့ဒီကဘာလုံးတန်းတူရထားတဲ့အခွင့်အရေးကိုအသုံးချပြီးတော့မှ digital income ဝင်ငွေတွေရှာဖွေပါဒီသင်တန်းကိုတက်ရှင်နေဆိုလို့ရှိရင်တော့ comment မှာ DIN လို့ရိုက်ခဲ့ပါအဲ့ဒါဆိုလို့ရှိရင်တော့ဒီသင်တန်းကိုတက်ရောက်ခွင့်ရမှာဖြစ်ပါတယ်ကျွန်တော်ဒီ digital income သင်တန်းBatch 2မှာပြန်လည်ဆုံတွေ့ပါမယ်ကျေးဇူးများတင်ပါတယ်Oh.